မင်္ဂလာပါဒီလိုပိတ်စတွေကိုတုံပြီးတော့ဗောနော်ဒီလို software လုပ်မယ်ဆိုလို့ရှင်တော့ဒီဗီဒီယိုမှာအစအဆုံးကြည့်လို့ရတာဗောနော်လောက်ပုံလုံးနည်းကိုတော့ကျွန်တော်တို့ နဲ့အတူလိုက်ကြည့်လိုက်ရအောင်ဗောနော်